မိမိကဒီတလူပညာရှင်ဖလော်ကွန်ဟာမိုင်းလင်းဆိုင်ရက်နဲ့ဆိုနီမျိုးစစ်တိထုတ်လို့ရေတွေကိုဆိုင်ရက်တီဆိုခဲ့တဲ့ Weekend Stop ရှင်းနဲ့ပတ်သက်ပြီးဒေါ်လာတန်း300ရောကြီးတောင်တရားစွဲဆိုဖို့အပူပွင့်ဖြောက်ထားခဲ့ပါတယ်။ဒီမှုကိုအင်ကာနီကနယူးယောက်တရားရုံးမှာတင်ခဲ့ပြီးဆိုင်ရက်ရဲ့အောင်မြင်ကျော်ကြားခဲ့တဲ့အဲ့ဒီချင်းဟာဖလော်ကွန်ရဲ့1988ခုနှစ်တုန်းကဖြန့်ချီခဲ့တဲ့ We Run Things ကိုမိញမ်းထားတယ်လို့စစ်ဆွဲခဲ့တာပါ။ဆိုင်ရက်ရဲ့အချင်းတွေကစာသားထဲမှာ We Run Things Tinto Run We လို့ပါရှိပြီးဖလော်ကွန်ဆိုတဲ့အချင်းထဲမှာတော့ We Run Things Tinto Run We လို့ပါရှိပြီးစာကြောင်းတူနေတယ်လို့ဆိုပါရယ်ဖလော်ကွန်ရဲ့နာမည်အင်းကတော့ Michael May ဖြစ်ပြီးသူဟာ Sony တေးထုတ်လို့ရေး RCA တေးသံသွင်းတဲ့ Weekend Spot သချင်းကိုတွဲဖက်ရေးသားပေးခဲ့တဲ့ Mike Remake တို့ကိုပါတရားစွဲဆိုခဲ့တာဖြစ်ပါရယ်ဆိုင်ရဲ့သချင်းဟာနိုင်ငံတကာမှာကြော်ကြားပြီး Platinum ဆုစည်းဝင်လည်းဖြစ်သလိုသူမကို Poster တစ်ယောက်ဖြစ်ဒီသချင်းနဲ့အတိမတ်ပြုခံရတာလည်းဖြစ်ပါရယ်ဒီသချင်းဟာ Billboard စည်းဝင်ရဲ့ Hot ဖြစ်ဆုံးသချင်းတရားစည်းဝင်မှာနံပါတ်1ရှိခဲ့ဖူးပါရယ် RCA တေးသံသွင်းရဲ့ပြောခွင့်ရပုဂ္ဂိုလ်ကတော့ဒီကိစ္စနဲ့ပတ်သက်ပြီးမှတ်ချက်တစ်စုံတရာမပေးခဲ့ပါဘူး